ကဲအားလုံးမင်္ဂလာပါ make money မြန်မာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ cryptocurrency တစ်မျိုးဖြစ်တဲ့ dash coin ပေါ့နော်dash coin ကိုဘယ်လိုမျိုးလက်ခံရရှိနိုင်လဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ make money မြန်မာ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီ FaucetPay wallet account မဖွင့်ရသေးဘူးဆိုရင် FaucetPay wallet account ဖွင့်နည်းကိုဒီအောက်ဘက်မှာပေါ့နော်ဒီနားလောက်မှာရှိတယ် FaucetPay wallet account ဖွင့်နည်းသင်ခန်းစာကိုအရင်ဆုံးကြည့်လိုက်ပါ FaucetPay wallet account ဖွင့်ပြီးပြီဆိုရင်တော့ကျွန်တော်တို့တွေဒီမှာဆိုရင် dash coin ပေါ့နော် dash coin claim free dash coin ပေါ့နော်dash coin ကိုလက်ခံလို့ရရှိမှာဖြစ်ပါတယ် dash coin လက်ခံမှာဖြစ်တဲ့အတွက် dash coin ယူမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့ FaucetPay wallet account ဖွင့်ထားတဲ့မိတ်ဆွေတွေကကြတော့ဒီ deposit ကိုဝင်မယ်ဒီ deposit ဆိုတဲ့ခလုတ်လေးကိုနှိပ်မယ်ပေါ့နော်deposit ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်ပြီဆိုရင်ဒီနေရာမှာကျွန်တော်တို့က dash coin လက်ခံမှာဖြစ်တဲ့အတွက် dash coin ရဲ့ wallet ပေါ့နော် dash coin wallet address ကို copy ကူးပါမယ် right click ထောက် copy ကူးပေါ့နော်အရင်ဆုံး select မှ right click ထောက် copy ကူးဒီလိုမျိုး dash coin ရဲ့ address ကိုရပြီဆိုရင်ကျွန်တော်တို့ကဒီ claim free dash ဆိုတဲ့ website ထဲလာမယ်ဒီ website ရဲ့ link ကိုလည်းကျွန်တော်ရဲ့ video description အောက်မှာထည့်ပေးတော့မှာဖြစ်ပါတယ်အဲ့ဒီ link ကနေပြီးတော့တဆင့်ကျွန်တော်တို့ကနေပြီးတော့ dash coin လေးတွေကိုလက်ခံရရှိမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီနေရာမှာ enter your dash address ကိုတစ်ချက်နှိပ်လိုက်ပါပေးချလိုက်ပါပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီအောက်ဘက်မှာ login ဆိုတဲ့ခလုတ်လေးကိုတစ်ချက်နှိပ်လိုက်ပါ login ခလုတ်လေးကိုနှိပ်လိုက်ပြီးတာနဲ့ဒီအောက်မှာ continue ဆိုတဲ့ခလုတ်လေးတစ်ခုနောက်ထပ်ထပ်ကြလာမှာဖြစ်ပါတယ် continue ဆိုတဲ့ခလုတ်လေးကိုနောက်ထပ်တစ်ချက်တစ်ရင်ပြန်နှိပ်လိုက်ပါကဲကျွန်တော်တို့continue ကိုနှိပ်လိုက်ပြီးတာနဲ့ဒီနေရာမှာနောက်ထပ်တစ်ခုကြတော့ဒီ anti bot ဆိုတဲ့ဟာလေးကိုကျွန်တော်တို့ထည့်နှိပ်ပေးရမှာဖြစ်ပါတယ် anti bot မှာအရင်ဆုံး scuba ဆိုတဲ့ဟာလေးပေါ့နော် scuba ဆိုတဲ့စာလုံးကိုအရင်ဆုံးနှိပ်ပါမယ် scuba ဆိုဒီဘက်မှာပေါ့နော်ပြီးနောက်တစ်ခုကြတော့ blinders ပေါ့နော် blinders ကိုနှိပ်ပါမယ်နောက်တစ်ခုက pants ပေါ့နော် pants ကိုထည့်နှိပ်ပါမယ်နောက် reblock ဆိုတဲ့ပုံလေးကိုထည့်နှိပ်လိုက်ပါပြီးရင်တော့အမှန်ရှင်းလိုက်ပါအမှန်ရှင်းပြီးရင်ကျွန်တော်တို့ဒီအောက်ဘက်မှာရှိနေတဲ့ verify ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်ပါပြီးရင်တော့ကျွန်တော်တို့ဒီ crypto trading ပေါ့နော်ဒီနေရာလေးကိုရောက်တော့မှာဖြစ်ပါတယ်ပြီးရင်တော့ဒီဘက်မှာဆိုရင်တော့ click here to continue ကိုထည့်နှိပ်လိုက်ပါဒီလိုမျိုးပေါ်လာပြီဆိုရင်နောက်ထပ်တစ်ချိန်ပြန်နှိပ်ပေးလိုက်ပါဒီမှာဆိုရင်တော့သူကဒီပုံလေးပေါ့နော်ဒီလိုမျိုးကားပုံကိုရွေးပေးပါလို့ပြောတဲ့အတွက်ကားပုံပါတဲ့ဟာလေးတွေကိုရွေးပေးပါမယ်ဒါဆိုရင်တော့ your link is almost ready ဆိုပြီးတော့ဘောက်လေးတစ်ခုထည့်ကြလာမှာဖြစ်ပါတယ်ကဲဒါလေးပြီးရင်တော့ဒီအောက်ဘက်မှာ get link ပေါ့နော်ဒီမှာ0ပေါ်လာပြီဆိုရင်တော့ get link ကို click ချက်နှိပ်လိုက်ပါဒီလိုမျိုးနောက်ထပ်ကြွညာတစ်ခုထပ်ပေါ်လာပြီဆိုရင်တော့ close ကိုနှိပ်လိုက်ပါကဲဒါဆိုရင်တော့အခုကျွန်တော်တို့ရဲ့ FaucetPay wallet account ထဲကိုပေါ့နော် FaucetPay wallet account ထဲကိုသူကနေပြီးတော့ဒီ dash coin ပေါ့နော် dash coin ထည့်ပေးလိုက်ပြီဖြစ်ပါတယ်ဒါဆိုရင်တော့ dash coin ဘယ်လောက်ရလဲကျွန်တော်တို့ဒီ FaucetPay wallet account ထဲမှာဝင်ကြည့်ပါမယ်claim free dash ဆိုတဲ့ website ကနေပြီးတော့ dogecoin က
ငါလုံး216 dash coin ကိုအခုပေါ့နော်ဒီနေ့ဒိန်းနေပြီးတော့ကျွန်တော်တို့ရဲ့ FaucetPay wallet account တွေကိုလွှဲပေးလိုက်ပြီဖြစ်ပါတယ်ဒါဆိုရင်တော့FaucetPay wallet account တစ်ခုဖွင့်ထားလို့ရှိရင် online ပေါ်မှာ cryptocurrency တွေfree လက်ခံရရှိနိုင်ပါတယ်ခင်ဗျာဒါဆိုရင် free ပေးတယ်ဆိုတာသူတို့ကနေပြီးတော့ကျွန်တော်တို့ကိုကြော်ညာကြည့်တဲ့အခါပေါ့နော်ကြော်ညာတွေနှိပ်တဲ့ကြော်ညာခါကိုကျွန်တော်တို့ကိုပြန်လေပြီးတော့ခွဲပေးခြင်းပဲဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီ web online မှာပေါ့နော် cryptocurrency တွေကို free လက်ခံခြင်းနဲ့မိတ်ဆွေတွေအတွက်ပေါ့နော်ဒီလိုမျိုး FaucetPay wallet account တစ်ခုဖွင့်ထားလို့ရှိရင်cryptocurrency တွေအများကြီးပေါ့နော်ဒီဘက်မှာဆိုရင် Bitcoin Ethereum Dogecoin Litecoin Bitcoin Cash Dash Digibyte Tron Tether Fiora Zcash Binance Coin တွေကိုလက်ခံရရှိမှာဖြစ်ပါတယ်။ဒါဆိုရင်တော့ဒီသင်ခန်းစာကြတော့အဓိက Dash Coin ကိုလက်ခံရရှိနိုင်တဲ့နည်းလမ်းလေးကိုရှင်းပြပေးတော့တာဖြစ်ပါတယ်။ Dash Coin နဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့မိတ်ဆွေတွေ Dash Coin စုဆောင်းနေတဲ့မိတ်ဆွေတွေကြတော့ကျွန်တော်ရဲ့ဒီ video description အောက်မှာဒီ link လေးကိုထည့်ပေးသွားမှာဖြစ်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ထပ် video သင်ခန်းစာဖိုင်မှာကျွန်တော်ရဲ့အတူပြန်လည်ဆုံတွေ့ကြပါမယ်။